Ladies and gentlemen, Gang Sangha, my name is Y for Guru, and I'm from sandigora.org. Did you know I miss you? So, bookstore, Kuma, resort in Lanchet and EBI, resort the public resort, and GS, Java Secret to see at Lanchet and Nina. Who do my app name to Bia Hadamra, the app.gs to see at app.ca to Dabalas here, process on a chedaro along Dobo, you know, who to know, makes you to know, you know, the bookstore.ca to be any check here as well.Contact delivery number ကိုအသုံးပြုပြီးချိန်ခဲ့တယ်မိတ်ဆွေတို့ကျွန်တော်ချက်ပြရမယ်။ resort တစ်ချက်သွားရ view ရရမှာ master တွေက4ယောက်တည်း master ကိုတစ်ချက်နှိမ့်လိုက်ရင်ကျွန်တော်တို့မှာဒီကဒီနီးနဲ့ချိန်ခဲ့တယ်အခုကျွန်တော်အဲ့ဒီကိုမတုံးတော့ဘူးမတုံးတော့ဆိုတော့ကျွန်တော်အဲ့ဒီကို comment ခံမယ်ဒီကနေပြီးတော့ဒီအထိကို comment ခံချလိုက်မယ်။ဟုတ်ဒီကနေဒီအထိပေါ့နော် comment ခံဒီနီးကပါလေဒီနီးကကျွန်တော်ဒီမှာ comment ကိုထပ်ပြီးခံလိုက်အောင်ပဲဗျာ USRG using CDN contactcontact delivery now အသုံးပြုနေရနော်အဲအောက်မှာလာပြီးတော့ကျွန်တော်တို့မှတစ်ချက်လာပိတ်ပေးလိုက်မယ်အဲလားဒါ contact delivery now ကိုအသုံးပြုခြင်းဖြစ်ပါတယ်အဲတော့ကျွန်တော်ခုကကြတော့ကျွန်တော်ဘာကိုတုံးချိန်မှာလဲဆိုတော့ resort ကိုတုံးမှာအဲတော့ဒီမှာလာပြီးတော့ကျွန်တော် comment လေးရေးလိုက်ပါအောင်မယ် USRG using IIS or USCIS resort ဆိုပြီးတော့ဒီ resort ကကျွန်တော် pre-combine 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 POOD SDRIP boost of file ကိုကျွန်တော်ပြောလိုက်မယ်ဟုတ်ပြီလားစာချိတော့မယ်ကျွန်တော်အဲ့လိုပဲဒီကောင်တွေလည်းကျွန်တော်ခဏ comment ခံထားမယ်ဒါဟို exclamation mark dot dash ပြီးရင်ဒီမှာလာပြီး comment ဒီမှာလာပိတ်ထားမယ်သူ့ကိုလည်းကျွန်တော်က using CDN လို့တစ်ချက်လာပြောထားလိုက်မယ် okay good အခုကကျွန်တော် CDN ကိုမတုံးမနဲ့ဘာတုံးမအောင် using pre-commanded pre-combine script ပဲပြောရအောင်နော် okayအဲ့တော့ကျွန်တော်တို့ကလာပြီးတော့ပြန်ပြီးတော့ကျွန်တော် website ကိုကျင်အလားကြီးပြတော့မယ်အလားတရားကြီးပြောက်ပုံအဲဟုတ်ပြီလားပြောက်ပုံလည်းတော့ boost မရှိတော့အဲ့တော့ boost ကိုကျွန်တော် number 1 download လုပ်ရပါမယ်အဲ့တော့ကျွန်တော် getting boost တစ်ချက်သွားမယ် getting boost တစ်ချက်သွားရင် ATM မှာကျွန်တော် download လုပ်မယ်ပါနေတယ်လေ download boost တော့နောက်ပိုင်းကျရင်ကျွန်တော် search ကို download လုပ်မယ် last combine လုပ်လို့ရကျွန်တော် search ကိုလုပ်မယ်နော် okay အခုဒီကနေ့ကတော့ကျွန်တော် boost ရဲ့ offline document download boost ဆိုပြီးတစ်ချက်နှိမ့်လိုက်ဒါဆိုရင်ကျွန်တော်မနေ့ကတော့ download ထားတယ်ခဏလေးဆောင်အမှကျွန်တော် download ဆိုပြီးတစ်ချက်နှိမ့်လိုက်ရင်ဒီမှာလိုက် open folder ဆိုရင်ဘာလို့ပြရမလဲ bootstrap 3.3.7 နဲ့အခုတော့ကျွန်တော်ကဒီလိုလာလုပ်လိုက် bootstrap bootstrap 3.3.7 ကိုကျွန်တော်အမှထားပြီးတော့ဒီကောင်ကိုတစ်ချက်ဒီကောင်ကလာထားမယ် right click ထောက်ပြီးတော့ seven zin နဲ့ extra လောက်ချလိုက်မယ်မိတ်ဆွေတို့ကြိုက်တယ် extra လောက်အဲဒီမှာ csr ရဲ့ font ရင်ပြီးရင် gs file ပါလိမ့်မယ်အဲ့တော့ကျွန်တော်ကအဲ့ဒီထဲမှာလာပြီးတော့public folder ကိုသွားပါမယ်ဆို public folder ရဲ့ csr ကိုသွားမယ်အဲ့ csr folder ရဲ့ကိုအဲ့ဒီအပေါ်မှာကျွန်တော်တို့မှာရှိတဲ့ csr folder ရဲ့ demo အားလုံးအစော download လုပ်ပြီး extra လုပ်လိုက်တဲ့ထဲက csr folder ရဲ့ demo အားလုံးကိုကူးထည့်လိုက် control v နဲ့ okay there we go ရပါပြီပိတ်လိုက်ပြီးရင် gs folder ရဲ့ကိုလည်းကျွန်တော်တို့အစော download လုပ်ခဲ့တယ်ဒီမှာ gs ကြိုက်မယ်ဆိုတော့အဲ့ထဲက demo တွေဖြစ်တဲ့ bootstrap.gs bootstrap.min.gs ပြီးရင် npm.gs အကောင်လေးကိုလာကူးထည့်လိုက်okay တစ်ချက်နေအားလုံး okay ပါရနော်ပြီးရင်ကျွန်တော် public folder မှာ right click ထားဝင် new ဆိုပြီးတော့ time free တခုအနေနဲ့ font ကိုကျွန်တော်တည်ဆောက်မယ်အဲ့ font နဲ့ကိုလည်းကျွန်တော်တို့ကဟာဒီကင်းမှာကျွန်တော်ကူးချလာတဲ့ font နဲ့ file data အားလုံးကို copy ကူးပြီးတော့ hello လာထည့်ပေးလိုက်မယ် incredible ဖြစ်ပါမယ်အားလုံးနော်ပြီးတော့ဒီသုံးခုလုံးကျွန်တော်ရပြီရသွားပြီဆိုရင်ကို copy ကူးပြီးထည့်လိုက်တာနော်ထည့်လိုက်ပြီးပြီဆိုရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ number 1က link ချရမယ် link ချိမယ်ဆိုဖုံးကတိုင်းပဲ link ပြီးတော့stupid iak link တက်ကုန်ပြီး hyper reference ပေးဦးကြမယ် hyper reference ကျွန်တော်ကဒီခေါက်ချိန်တာနည်းနည်းလေးထူဆန်းတယ်ကျွန်တော်ဘယ်ကိုလန့်ချိန်ပါလဲကျွန်တော်ကအခု master.blade ထဲကိုရောက်တယ်ဒါပေမဲ့ကျွန်တော်ရဲ့ csr file က bootstrap.min.csr က public ထဲက csr ထဲက bootstrap.min.csr တွေ့မလားဒီ file အဲ့ကိုရောက်လာအဲ့ကိုလန့်ချိန်ပြီဆိုကျွန်တော်ဒီလိုချိန်လို့ရတယ် calibrate calibrate ကပြီးရင် dash dash oh calibrate ကအဖြစ်တော့ okay calibrate ကတစ်ချောင်းမဟုတ်တစ်ချောင်းเนาะကျွန်တော်မလွဲသွားလို့အဲ calibrate ကတစ်ချောင်းပြီးရင်ဒီ exclamation mark နှစ်ချောင်းစီပြီးမှကျွန်တော် ASSET ASSET excel folder ကိုချိန်မယ် excel ထဲမှာ bay folder ကိုလဲ excel ဆိုတာ ਨੇ public ထဲကိုရောက်သွားမှာ excel လို့ခေါ်တာ ਨੇ public ထဲကိုရောက်မှာ ATM မှာ bay folder လဲဆိုတော့ csr folder ကိုချိန်ချင်တာအဲ့ဒါဆိုကျွန်တော်ကမြင်ဆောင် css မြင်ဆောင် csr ထဲမှာ bay folder လဲbootstrap.min.csr အဲ့တော့ကျွန်တော် bootstrap bootstrap.min.cs လို့ပြောလိုက်မယ်အဲဆိုကျွန်တော် bootstrap.min.cs ကိုချိန်တာနောက်ပါကျွန်တော်ဒီမချိန်လဲရတာချိန်လဲရတာဆိုတော့ bootstrap.cs CR file ကိုလည်းချိန်အောင်မယ်အဲ့တော့ hyper reference calibrate ကတစ်ခု exclamation mark နှစ်ခု
asset function ကိုခေါ် asset function ကကျွန်တော်တို့ public ထဲကိုပေးလိမ့်မယ်အဲ့တော့ public ထဲမှာကျွန်တော်က css ထဲကိုဝင် bootstrap bootstrap theme.main.css ကိုချိန် incredible by เนาะဒါဆိုကျွန်တော် css ကိုအောင်မြင်အောင်ချိန်ပြီးပါတယ်မေမေဆွေတို့မှကြည့်လိုက်enter ခေါ်လိုက် css ချိန်ပြီးလို့အကုန်ကောင်းတယ်ဒါပေမဲ့ဒီ drop down နဲ့ကျွန်တော်ဒီမှာဒါနှိပ်တယ်drop down နေတာသူမကြလာဘူးဘာကြောင့်လဲ javascript နဲ့ jQuery မချေရလေလို့အဲ့တော့ jQuery javascript ကကြာကျွန်တော် js ကိုသွား bootstrap.main.js ဆိုပြီးဒီမှာတွေးလိမ့်မယ်အဲ့ကောင်ကျွန်တော်ချိန်မယ်အဲ့တော့လွယ်လွယ်လေးပဲ script မှာ src saw ကကြာတော့ကျွန်တော်အပေါ်ကချိန်ခဲ့တဲ့ curly bracket exclamation mark နှစ်ခု asset exit ထဲကဒီခေါက်ဝင်မှာကျွန်တော် js ထဲမှာဘာဝင်မှာလဲ bootstrap bootstrap.main.js ကိုဝင်မှာโอเคเดี๋ยวจะเปลี่ยนตามไม่อยู่อันเดอร์คอลจริงแล้วอันเดอร์คอล draw down นี่อလုံးไม่ผิดดีอูผิดเนี่ยตะเกยอလုံးผิดอ่ะไปเนาะอารมณ์โอเคอ่ะแล้วมา draw down นี่มั้ยอလုံးไม่ผิดป้าจองแหละ bootstrap ก็ jQuery โหมีโคล่าคือจองอ่ะ bootstrap ไฟล์ตัวคู่ไปเชียร์ได้ jQuery ไฟล์ไม่เชียร์ได้อูเออ jQuery ไฟล์เชียร์หมดส่วนจองอ่ะ jQuery.com ตัวออกมา jQuery เนาะ CDN หมดไปเนี่ยจองเอา jQuery เอาไปตะเช็ดตัวละพี่เองไอ้ jQuery มามา download กูตะเช็ดนี่download ကိုတစ်ချက်နှိပ်ပြီးတော့အမှ download ကိုတစ်ချက်နှိပ်ပုံမှန်ညာမှာ 3.1.1 နဲ့ download နှိပ် download နှိပ်ပြီးတော့ကျွန်တော်တို့မှာ compress version ကိုပဲကျွန်တော်တို့ download လုပ် deploy လုပ်မှာပေါ့အားလုံး copy ကို control a control c ပြီးရင်ကျွန်တော်တို့မှာလာပြီးတော့ js ထဲမှာနေကျွန်တော် version တစ်ချက်ပြန်ကြည့်ဦးမှာ 3.1.1 main เนาะအဲ့တော့ဒီ js ထဲမှာကျွန်တော် folder file တစ်ခုတည်ဆောင်မယ် new javascript file jQuery dash တို့လိုပဲစတိုင်းကြကြပေးရတော့ jQuery-3.1.1.main.js ဆိုပြီးချိန်ထည့်လိုက်ပြီးအဲ့ file ကိုကျွန်တော်အစုံဝမ်း file တွေအားလုံးကူးလာတဲ့ copy ကူးလာတဲ့ဒီကနေ copy ကူးလာတဲ့ control c เนาะဒီ code တွေအားလုံး control v နဲ့ထည့်ပြီးဒါဆိုရင်အားလုံး okay ပါတယ်ပြီးရင်ပိတ်ချလိုက်တော့အတူတူစီးသွားလိုက်မယ်အဲ့ပြ jQuery ရဲ့ bootstrap မတိုင်ခင်ချိန်ရတယ်ဆိုတော့မှလာပြီး script ကိုရေးပြီးကျွန်တော် src ကိုရေး x equal to ဆိုပြီးတော့ curly bracket exclamation mark ခါစားတယ်ဗျ ESDS ပြီးတော့ကျွန်တော် dash can js ထဲမှာjQuery-3.1.1.main.js ကိုချိန်ပြီးလိုက်အဲ့ဒါဆိုကျွန်တော်စီစီပြီးတော့ကျွန်တော်ဒီမှာလာပြီးလာပြန်စမ်းကြည့်လိုက်ပြီး draw down တစ်ချက်နဲ့ draw down ကြာလိုက်မယ်နော် jQuery အဲ့တော့ဒီနည်းအကြောင်းဘာလုပ်တဲ့နည်းလဲကျွန်တော်အဆုံးအပြောတဲ့ resource တွေကို access folder နဲ့ယူရောချိတ်တယ်နေ။နောက်ပိုင်းကျွန်တော်ဓာတ်ပုံတွေပါတယ်။ chart data ရဲ့အားလုံးလည်းဒီထဲမှာ public ထဲမှာပဲ video တွေဓာတ်ပုံတွေလာထားပြီးချိတ်ရမှာ။အဲဒီတင်ကတော့ဒီလောက်ပဲဒီတင်ကတော့ကျွန်တော်ပြသွားမှာမိတ်ဆွေကို resource တွေကိုကျွန်တော်ရဲ့ package ထဲမှာ direct ထည့်ပြီးချိတ်တယ်နေ။အရင်တင်ကတော့ပြတာတော့ content delivery network ကိုသုံးတယ်နေ။ wifi ကလာပါ sandigo.org ပါ။